FM Bagan ko a pe chi shu ni de pe ta myat khmyar de kini chano lo FM Bagan zoom meeting ya ni pyo live thauk thim mu chano lo phait kho thar de pogo di ga do min da director thu ja ne min taw win nu chin nyin naw hnyaw phit par de tu lo ga di pi ga de se paung kha de nya ma thu thu ja ja don lo ba ko ro su de tv channel le de pogo tu lo ဒီကိုနှစ်ယောက်ပူပေါင်းပြီးတော့ဘာဝင်တဲ့တေးဥဆောင်တဲ့အဲတိုက်တယ်လည်းလောက်ကြပါတယ်အဲ့ဒီအကြောင်းလေးကအဲထူးချမှုလည်းရှိတယ်အနှစ်သာရလေးလည်းရှိတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီကျင်းညီညောင်းနဲ့ကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်အဲ့တော့ကိုထူးချားနဲ့ကိုမင်းတော်ဝင်မင်္ဂလာပါဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကိုမင်းတော်ဝင်ကြားလာပြီနော်ဟုတ်ကဲ့ကြားပါတယ်ဆရာဟုတ
Disa lain ni belum mewah lah lebo. Ada ni tiga malam. Okay saja. Jangan ruas si marga. Oh, nama di mana? Di mana setai Ladwella lah, bukan? Ladwella lah, mah dua. Oh, PM tu yang kali yang pihuk jangan ru sabio. Season ni jare. Season ni kah mah si mah naibas a jangan terbuk yang lain dia, bukan? Dah duty a mian apa bo? Di duty a mian apa gu yang dia kah mah? Di mana yang pihuk season a naibas a? Kami channel jangan zaman piala dia kah mah? Channel tenai jalan yang pala, bukan? Aduh, ni jangan ru sini yang tenai gua saja yang pihuk dua. Diesel ni, baru ya leh suruh jenaruh kuku ni di sekarang sehari ni ka siapa ni mah alu asal tu ni pon, terus ni ubi jadi siapa tu pon, oh terkele kurang tua biro, oh di dari tua ye, ayah cawan siapa tu ni tu ide, interview lo biro macam jenaruh diesel ni ya kita. Okay okay, elo aku di hari macam jenaruh dia lah, senyawa lah kau minta weh ya, jira pon, cai jaga lo. Dan ni guna yang buang saja ada sura season ni ada belum pernah kira ni ada itu juga. Okay, dekatan season ni, oh, cina ni ni macam tu, tenang tenang ni banyak pujuk orang ni. Aro, kuala oh ku, lupa lupa aku ku, wenyan season ni tu boleh ku tuja apa macam aku ni dalam berlabur, jono buang lupa apa, tiup sana lupa apa, lupa sih, dry dry ni ni lupa apa, ku buang lupa yang ni pasu tara. Oh, ada di sini mah, nampaknya champion ini kami domi kain pada, nak kain ni pun pada, mana jangan dikira tu, tu sah, tu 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 pure. Ada kutu jalu, ni guna apa, lumia ke keri ku curua biru, di laut sini tu siapa kau ni samiu pandi jala, ada berapa biru, kutu jalu yang berapa biru. Jangan kado, tu zeka, jangan ni di sula resepo, no, tu alu. Oh, aku ye di tiup sana lalu bila dari dalam tu lalu jaya orang solo, zalia ni mai. Tapi di keliri ni luar ni, same dia. Biro, tapi mahu nong dari dalam lalu ji lah, no. Tapi terolai sena awal ni. Tapi, oh di kali sebi dia cima lo, yang no mai. Boleh lah, ni dia wen doa dulu, no. Tapi dulu ni yang kita kira masih yang biar buat faham ni. Hah. Ada kau mesti orang yang ada permasalahan dalam trading itu dia TV selain lah dia. Mahu bukanya jenuh sih mah wah emas TV ada trading mana yang jenuh kah sengaja secara kalau sih jalan dulu jenuh jai nih. Oh, mau trading itu dia kah? Oh, trading ini. Trading ini. Oh, trading ini. Oh, terus mian dia. Air dah hut, ada di casing ni berdua dulu, ada di hut. Jangan ada di dia. Okay, mana ni? Jadi muncul di balik. Okay, air jadi muncul ni. Jangan orang si mah di tengah kiri tengah ni. Jangan kiri tu sana tengah ni. Tapi bila dah mian, air mah tu ni sah sah nak, no? Sah ni kah mah tercakar kiri leh. Jadi nama di kiri ni, ubi life aja. Jangan tu korai aja. Tu lelau naik macam tu. Tapi tu yang pertama ujung kah. Alam ni leh jangan ubi biasa. Tapi oh, di kah tengah luri ko jaro. Oh, di luri leh jangan pasi jenah. Tengah mah sih luri pasi jenah. Kalau jenazah nenek malam, lu apa ni? Pani yang mula mempersihkan. Kalau siapa lu ni, lepas mereka gang bo, lu mesti yang cembur, lu terlalu apa? Oh, ayo, di tema siapa mana lu biar ni? Nampak kalau ke pengin biar ni, dong ni, dong sah ni le, dong biar ni biar ni. Ada ke tinjai sedih malah, tuaja je kuat ni biar ni, no? Adi harga, pandi ada belok jahat deh biar, no? Di tengah gua zali urut. Oh. Dekatan cenderung ga
location ကြီးတာကကျွန်တော်တို့လေးလပိုင်းတော့ကကြည့်တွားကြည့်ကြတာဆရာလေးလပိုင်းလောက်မှာကြည့်တယ်တကယ်ရိုက်ဖြစ်တော့ရှစ်လပိုင်းအဲ့ကျွန်တော်ဂျာထဲမှာဟောလေးလလောက်အချိန်ရတယ်ကျွန်တော်လိုကေးရှင်းမကြည့်ခင်နဲ့ကျွန်တော်ဇက်ကိုပြင်ဆင်ရတယ်အဲ့တော့ဂျာထဲမှာဘာလို့အဲ့လောက်လေးလလောက်ဟာသွားလဲဆိုတော့ကျွန်တော်တို့ကအနိုင်ဝက်စာရိုက်မယ်အမဟုတ်တနိုင်စာပဲရိုက်မယ်အဲ့လိုပေါ့တနိုင်ဝက်စာရိုက
င်ပြင်ဆင်ခွင့်ရလိုက်တော့တေဥဆောင်ပိုင်းလေးတွေကိုပေါ့အကုန်လုံးကဟိုကျင်ကျင်နေကြရတယ်တေဥဆောင်အသစ်တွေဆိုမဲ့ကောင်းကြရတယ်လို့ပြောကိုလည်းဝမ်းသာတာပေါ့ဟုတ်ဟောအဲ့တော့အဲကိုထူးချာအနေနဲ့ကအခုဒါပထမဆုံးဒါဒါရိုက်တာအတွေ့ကြုံရသွားတာပေါ့လေရသွားတဲ့ခါကျတော့အဲ့ဒါကိုထူးချာကအမီးပဲဆက်တောက်နေမှာလားဒါရိုက်တာလုတော့မှာလားအမီးရတောက်တင်တောက်အောင်ပါပဲဦးရဟောဒရိုက်တာအဲ့ဦးကနာမီးတဲ့မိန်းကလေးကတနာ ਈ ခွဲစာလေးကိုဘလောက်အချိန်ယူလိုက်ရလဲဆိုတော့အဲဒါဒီလုတ်ကိုလုတ်ချင်ပါလဲလုတ်အောင်ပါဒါပေမဲ့ကျွန်တော်တို့ရတဲ့ဘတ်ဂျက်လေးနဲ့အဲ့ဒီအရာတွေအားလုံးကျွန်တော်မသိဘူးကျွန်တော်ညီပဲသိတာပေါ့နော်ပြီးတော့အဲ့ဒီအရာလေးတွေကတော့တကယ်ဇဝမ်းနဲ့ဟောပေါင်းတယ်ပေါ့နော်ဟိုဟိုဖုတ်ပူမီးတိုက်ကြီးလိုဖြစ်နေတာဟိုရူးရူးဆိုမသိမမင်းဟိုပြောရင်လေဒီလောက်နဲ့လောက်အောင်ရိုက်တို့ဘာတို့ limit ကြီးတစ်ခုနဲ့အလုံးလောက်ရတာတော့ကျွန်တော်တို့ဖို့ကနည်းနည်းအခက်အခဲလေးရှိတယ်အဲဒါမဲ့လည်းပျော်တယ်နောက်လုတ်ချင်မှလည်းလုတ်တော့မယ်မီးတောက်ရင်ပဲကောင်းမလားမသိဘူးအဲအဲ့ဒါဒီကားလေးမှာအဲ reset ကတော့အခု comment ကြီးတဲ့ခါကြိုက်ကြတာပေါ့လေအဲအဲ့ဒီတွေ့ဆရာတို့ရဲ့ PT လေးလေးသိကြပါတယ်ပေါ့နော်နောက်ဆရာတို့ကအဲဒီထက်ပါဆရာတို့စုတွေပဲပေးဖို့ပဲပြောထားတာလေးရှိတယ်အဲ့ဒါလေးသိကျင်တယ်ဟုတ်ကဲ့PT ကတကယ်တမ်းခုနကကိုထူးကြပြောတဲ့အပိုင်းကိုဆက်ပြောအောင်ဆိုရင်ဆရာတို့ဖြစ်တာတော့channel နဲ့ကျွန်တော်ညှိကြတဲ့အခါမှာ channel တနာ ਈ စာကျွန်တော်တို့ပေးလိုက်တယ်တနာ ਈ စာပေးတယ်တနာ ਈ စာ budget ထုတ်ပေးတယ်တနေ့တနနာနဲ့ရိုက်ကျွန်တော်ကတော့မဟုတ်ဘူးတနာ ਈ ခွဲကျွန်တော်ရိုက်ခြင်းနဲ့ကိုထူးကြတို့ပါခြင်းနဲ့မခိုင်နဲ့ဝင်ပါစေခြင်းနဲ့အဲ့တော့ကြတော့အဲ့ဒီမှာကလေးကကျွန်တော်နဲ့ channel နဲ့ဟာသွားတယ်ဒါမဲ့ကျွန်တော်ရအောင်ရိုက်မယ်ဆိုပြီးတော့ဒီချောက်လည်းကျွန်တော်မပြောဘဲနဲ့သူ့ဟာလေးတွေပေါ့နော်ကွာကိုအိဆိုင်ပြီးတော့ရိုက်ကြရင်ねအဲ့ဒါအချက်မှာကွာနိုင်ဝတ်စာဟာနေလို့အဲ့တော့ကြတချို့ဟာလေးမှာကျွန်တော်တို့ကဟိုတေချာလေးစိတ်မနေပြရရင်ပူကောင်းတဲ့ result ကိုတည်ရတာနဲ့ဟိုနှမျောမျောနဲ့လွတ်ခဲ့ရတာလေးရှိတယ်တကယ်ပြန်ကြည့်ရခင်မှာအော်ငါဒါလေးဒါဟိုမတိလို့မလွတ်ခဲ့ရတာဆိုအကြောင်းမဟုတ်လေဟိုတိလည်းတည်ရဒါလေးလည်းဟိုအချိန်နည်းနည်းတော့ထက်ရရင်ဥမာတ냐လောက်ပဲဖြစ်ဖြစ်အဲ့ဒါနှစ်ကျူတီဟိုနေတရက်ညတရက်လောက်သာရမယ်ဆိုလို့ရှိရင်ပူကောင်းမယ်ဆိုတော့တည့်ရတိုင်းလွတ်ခဲရတာလေးပဲအဲ့လေတော့နှမျောမိရယ်ပြီးတော့ဒီ comment တွေဖတ်တော့လေအဲ့ဒီအပေါ်မှာတို့အများကြီးမထောက်ပြထားဘူးပေါ့နော်တို့တို့ဆိုဆောင်ပိုင်းတွေကြိုက်တယ်ဇာတ်လမ်းတွေတူးဆက်နေအဓိကကျွန်တော်မပြနိုင်ခင်လေး trailer လေးတင်လိုက်တဲ့အချိန်မှာလေကယုံကြည်ကားလာဘယ်တော့ပြမှာလဲဆိုလို့ကျွန်တော်ပေါ်လေး PT ဖြစ်တာပေါ့နော်ကိုကဇာတ်လမ်းဒီလောက်တန်ဇာတ်လမ်းရိုက်ပေမဲ့တို့မြင်မှာဒါလေးကိုအယုံကြည်ကြလားလို့မေးတဲ့အတွက်အဲ့မှာလည်းကျွန်တော်ပြည့်ဖြစ်တယ်တကယ်ပြတဲ့အခါမှာလည်းcomment လေးတွေကောင်းတဲ့အတွက်ကျွန်တော်ကျေနပ်တယ်နောက်ထပ်ကိုစူးစမ်းဖို့အတွက်ခွန်အားဖြစ်စေရပါဦးဆရာဟိုပထမဆုံးလုပ်တဲ့အလုပ်တစ်ခုမှသာအင်းမကောင်းမှုဝေဖန်စရာတွေအများများနေမယ်ဆိုရင်ကျွန်တော်တို့ကလောက်ရတာခွန်အားမရှိဘူးဒီဟိုဘုန်းကြီးအတန်နေဆိုလည်းအဲ့လိုပဲကျွန်တော်ကတကယ်ရွတ်တဲ့ဆရာတော်တွေရဲ့အတန်ကကျွန်တော်တို့တရုပ်ဆောင်တဲ့အတန်နဲ့ဘယ်လိုမှမရနိုင်ဘူးအဲ့ကျွန်တော်တရုပ်ဆောင်တဲ့တရုပ်ဆောင်တွေပါဇက်လှုပ်ပြီးရွတ်တော့ရွတ်ခိုင်းထားတယ်ဒါပေမဲ့အတန်တွေတကယ်ဟိုဆရာတော်တွေအတန်ကိုကျွန်တော်ရအောင်ပြန်ဖမ်းတယ်အဲ့လိုယူတယ်ဟိုတချို့လူသားကတ်တူကျွန်တော်ဒီရန်ကုန်မှာရအောင်ပြန်ရိုက်တယ်အဲ့လိုပေါ့ကိုကတက်နေတဲ့များတော့အများကြီးကြိုးစားထားပဲအဲ့တော့တော့လိပ်ပြလုံတယ်ဒါပေမဲ့တချို့ဟာလေးတော့နှမျောမိတယ်ပြီးတော့လက်ဆောင်အစီအစဉ်ကတော့အဲ့ဒီ relief ကစီစဉ်တာ relief အခွဲကစီစဉ်ပြီးတော့ကျွန်တော်တို့တချို့ဟာလေးမိကုန်းလေးမိပေးတယ်သူတို့လက်ဆောင်လေးတွေပေးဖို့ပေါ့နော်သူတို့ကလည်းကျွန်တော်ကို support လုပ်တဲ့အခါမှာသူတို့ဘယ်လိုလုပ်ရင်ကောင်းမလဲဆိုသူတို့စဉ်းစားကြတာကျွန်တော်ကသူတို့ဒါကျွန်တော်ကြူပြီးတိုင်ပေမဲ့ဆိုကျွန်တော်တားမှာဘာလို့ဆိုဟိုညီမတို့ဟိုဝေကုံကြီးကြတယ်များမယ်ဆိုကျွန်တော်တားမှာဆိုတော့သူတို့ကျွန်တော်မပြောဘူးသူတို့ post ပြန်ပြီးမှအကိုကြီးတင်လိုက်ပြီဆိုပြောပြတော့အဲ့အစီအစဉ်လေးဖြစ်သွားတာဟုတ်အဲ့တော့အခုဒီကိုဒီ program လေးပေါ့နော်ဒီ TV series ဆက်လန်းလေးမှာညီကိုနှစ်ယောက်ပူးပေါင်းလိုက်တဲ့ရက်လက်ကဘာဖြစ်နိုင်လဲအခုလောလောဆယ်ကတော့plus တွေများတယ်ဗောနော်ကောင်းပါတယ်လို့ပါအဲပျော်တော့ဟုတ်ရဲ့ဘာဖြစ်ဖြစ်ဟိုကျွန်တော်ညီကိုနှစ်ယောက်ကလည်းအဲကျွန်တော်ကတော့ဒီလောကရောက်နေတယ်သူလည်းဒီလောကရောက်လာတယ်ဒီလိုနှစ်ခုလေးစပောင်းတဲ့ဟာလေးကအာ
ို50 ကျော်ကျော်လောက်ကကောင်းတယ်လို့ပြောတော့ကျင်တတ်တာပြောတာပေါ့ဟုတ်ဟုတ်အဲ့တော့အခုကူတက်ကျော်ကူတော့ဟိုလုံကြုံတာပေါ့အလုံးလောက်ရတာပေါ့လေဟိုတိုင်ပင်ပေါ်ရတယ်ကျွန်တော်တို့မရိုက်ခင်မှလည်းညင်းညခုံညတယ်ရိုက်ဟိုတူဆောင်တက်တီကိုတင်တဲ့ခါမှလည်းသူ့ရဲ့အားတွေပါတယ်ရိုက်တဲ့ခါမှလည်းဟိုတိုင်ပင်ပေါ်တိုင်ပင်ပဲရှိတာပေါ့ဟုတ်အဲ့တော့ကိုထူးချားကတော့ဘာပဲပြောအတွေ့အကြုံများတာပေါ့နော်သူကဒီလောကကိုအဲမင်းသားအနေနဲ့ကျွန်တော်တို့ဒီလောက်ငငယ်လေးတည်းမင်းသားအနေနဲ့ဒီလောကကိုသူဝင်လာခဲ့တယ်အခုချိန်မှာတော့သူကမင်းသားမဟုတ်ဘဲနဲ့သူကကြာရဇာယုတ်ကိုလုံနိုင်တဲ့အဲမောပညာရှင်တယောက်လို့တော့ပြောလို့ရတယ်သူကအကုန်ဘာလာလာတောင်းမယ်ဆိုတဲ့ထူးခြားဖြစ်သွားတယ်ထူးခြားနေတဲ့တရုတ်ဆောင်တယောက်ဖြစ်လာတယ်ပေါ့နော်အဲ့တော့ကိုမင်းတော်ဝင်အနေနဲ့ကိုထူးခြားရဲ့ညီဖြစ်ရတာဟာအဲကုံစရာကောင်းတလားစိတ်ပြည့်စရာကောင်းတော့အဲ့ဒါလေးလေးပြုတ်နေပြောပါဦးကုံစရာရမ်းကောင်းပါတယ်ဆရာဟုတ်ဟုတ်ဒါကိုအထောက်ကူတကယ်တော့ဖြစ်ပါတယ်ကုံစရာညီဖြစ်ရခြင်းอ่ะလေအထောက်ကူဖြစ်တယ်ဟိုကုံစရာကောင်းတယ်ခုမှအနည်းဆုံးတိုင်ပင်ပေါ်ရင်ဖွင့်ပေါ်တော့ဟိုတချို့ခုမှကကုံစရာမဟုတ်ပဲねကုံစရာဒီတခြားနယ်ပဲလုံးမဲ့လူဆိုကျွန်တော်တိုင်ပင်သူကျွန်တော်ကိုအကြံဉာဏ်ပေးနိုင်မှာမဟုတ်ဘူးသူလည်းဒီနယ်ပဲရဖြစ်တယ်ကိုထက်လည်းအများကြီးစီနီယာကြရတယ်စီနီယာကြရတဲ့ပုံမှာမှပရိသတ်ကလည်းအားပေးတဲ့လူတစ်ယောက်အနေနဲ့ကျွန်တော်အရန်တိုင်ပင်လို့ရတယ်အားလို့ဖြစ်တာပေါ့ကျွန်တော်တို့ဟုတ်ဟုတ်ကိုထူးကြပြောပြပေးပါဦးအဲကျင်းညီနောင်ကိုမင်းတော်ဝင်ရဲ့အလားပေါ့လေအဲသူကတစ်ဖက်ကလည်းသူကဟုတ်ရုပ်ကလေးကလည်းရှိတယ်တစ်ဖက်ကလည်းသူကအတွေ့အကြုံကြီးကလည်းသူတင်ယူနေတယ်ပေါ့နော်ဟုတ်အဲ့ဒီပုံမှာကုထူးချရဲ့အမြင်လေးပေါ့အားမလာပါနဲ့ပြောပါဦးညီကိုချင်းလေးလို့လို့ဆိုပါကျွန်တော်ကတော့သူ့ကိုတော်တော်မျောလင့်ထားတာပေါ့နော်တော်တော်လေးမျောလင့်ထားတယ်ဒီမြတ်မြရဲ့အရှင်သူလုံနေတဲ့သူ့ရဲ့အမှုပညာအများကြီးကျွန်တော်မျောလင့်ထားတယ်ကျွန်တော်ညီကဟိုကျွန်တော်နဲ့သူနဲ့ကဟိုနည်းနည်းလေးအသက်အရွယ်ကွာတာလဲပါတာပေါ့နော်အရေးရဲကြည့်ရင်တော့သူကတိုင်ပင်ပါတယ်ဒါကျွန်တော်ကတော့သူ့ကိုကျွန်တော်အသက်ကအရင်ကြီးသွားပြီအဲ့တော့သူ့ကိုအရင်မျောလင်းထားကျွန်တော်အနေနဲ့ကသူ့ကိုအရင်မျောလင်းထားပါတယ်ဟုတ်အရင်မျောလင်းနေဆိုတာဘယ်လောက်ထိမျောလင်းတာလဲအဲသူ့ကိုအောင်မြင်တဲ့ဆယ်ဒီမင်းသားတယောက်အနေနဲ့မျောလင်းတာလားဒါရိုက်တာတိုင်းကိုကူးသွားစေချင်တာဟောကျွန်တော်ကတော့သူအဲ့ဒါတော့သူစိတ်ကြိုက်ဖြစ်ရမှာပေါ့နော်သူမင်းသားပဲလှုပ်ချင်လားဒါရိုက်တာပဲလှုပ်ချင်လားဒါနှစ်ခုလုံးမှာအောင်မြင်လေကျွန်တော်တို့ကဝမ်းသာတာပေါ့သူဘယ်နေရာဖြစ်သွားပြီကျွန်တော်ကတော့သူ့ကိုထိတ်ဆုံးရောက်ရှင်တာရောက်စီခြင်းတာပေါ့နော်အဲ့လိုထိတ်ဆုံးထိရောက်စီခြင်းနဲ့ကျွန်တော်အများကြီးမျှော်လင့်ထားတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကိုမင်းတော်ဝင်ဒီထက်မှာကိုစောကြီးကိုလည်းတုံးထားတယ်နော်ဘာကြောင့်ဟုတ်ကဲ့ကိုစောကြီးကိုတုံးပြတယ်အဲ့ဒါလေးလို့ပြောပြပေးပါဦးဟုတ်ကဲ့ဒီဟာကတကယ်တမ်းတော့မင်းမြတ်မတိုင်ခင်မှာကျွန်တော်တို့ရိုက်ကြတာရိုက်ကြတယ်ရိုက်ကြရဲ့ခါမှာဥတော်ရင်ရဲ့ရှေ့မှာကျွန်တော်တို့送ဘူးတယ်送ဘူးတယ်ပြီးတော့ကြတော့ဥတော်ရဲ့လေတန်းအဒီလေတန်းကကျွန်တော်အမြင်မှာကတာမန်လူဟိုတာမန်ကျွန်တော်လူလူလေလေတန်းတက်စားလို့ချင်းအဲ့လိုသူကကျွန်တော်မန်လေးသားလူလေတန်းဖြစ်လာအဲ့လိုဥတော်ရဲ့လူလေတန်းတွေကိုထွေလာမှာကြည့်အဲ့လိုကြည့်လိုက်တဲ့ခါမှာဘုံကြီးလူလေတန်းကျွန်တော်ခံစားလို့ကျွန်တော်အကြောင်းတိုင်းနေနဲ့သူနှက်ကန်းလန်းလိုက်တာပေါ့နော်ဆိုပြီးပါပြီးပါဆိုပြီးတော့ကန်းလန်းဖြစ်သွားတာဟုတ်။ဟောအဲ့တော့ဒီထဲမှာခိုင်နေဝင်ရဲ့အားလည်းဒါမနေဘူးလို့ပြောလို့ရတာပေါ့နော်။ဟုတ်ဟုတ်ဒါဒီနေရာမှာကိုထူးချမပါဘူး။ခိုင်နေဝင်ပါဘူး။ကိုစော်ကြီးမပါဘူးဆိုရင်အတစ်တည်းနဲ့ပဲဆိုရင်ဟောဘယ်လိုဖြစ်လာနိုင်လဲပေါ့နော်။အဲ့ဆိုရင်တော့ကျွန်တော်တော်တော်လေးယုံရမှာပေါ့နော်။ဒီကြောင်ပါဒီလောက်တော့ဖြစ်လာမှာမဟုတ်ဘူးနော်။ဆက်စားခြင်းကလူတွေရဲ့စိတ်ဝင်စားမှုကဒါ impression ကတော့သူတို့ဒီလူတွေပုံမှန်ရှိတာပေါ့ဒီလူတွေကမပါရင်တော့သူတချို့လေးပြူသချင်းလိုပဲကြာမပေါက်တလို့ပေါ့နော်အဲ့လိုဖြစ်ကောင်းလဲဖြစ်သွားနိုင်တယ်အဲတချို့သချင်းတွေလိုပျောက်ကောင်းလဲပျောက်သွားနိုင်တယ်ဒါပေမဲ့တေးကြတဲ့ဒီလူတွေကြောင့် first impression ကဒီလောက်ဖြစ်သွားတာပါဟုတ်အဲ့ဒီတော့ဒီညီကိုနှစ်ယောက်နှုတ်ထပ်ပေါင်းပြီးတော့ဘာဒီမြန်ထူးထူးခြားခြားလုပ်သူ့စီစဉ်ရှိတယ်ပေါ့နော်ဆရာလုပ်ပေါ့ဟုတ်လို့စေတော့ဘာမှရှိသေးဘူးထင်တာပဲဟုတ်တကယ်တမ်းတော့ဒီကိုဗစ်တာမဖြစ်လို့ရှိရင်တော့ရှိမှာဆရာတလန်းတွေလေးအဲ့လိုဇက်တီရောစီစဉ်တာတော့ရှိတာပေါ့နော်အဲ့လို
အဲ့ဒီညမှာသလိုချင်ကိုကြားလိုက်မယ်ဆိုပြီးတော့ကျွန်တော်ကဟိုမြင်ထားတဲ့ဇက်လန်းလေးရှိတယ်စီစဉ်ထားရှိတယ်သူပြောပြတာလည်းရှိတယ်ပြောပြတာလည်းရှိတယ်ဒါပေမဲ့အခုလို့ကိုဗစ်တွေဖြစ်ပြီးတော့အဲ့တော့နည်းနည်းအနံ့ဝေးသလိုဖြစ်သွားအဲ့ကိုဗစ်တွေပြန်ပြီးတော့တကယ်စပြီးကြရင်တော့ရှိလာမှာပါဆရာဟုတ်လောက်ချင်တာဟုတ်ဝေးဆက်လောက်ချင်တာပေါ့ဟုတ်အဲ့တော့ဒီကလေးထုတ်ထွင်းတဲ့
တီကအဲဟိုဘာသာအားလုံးနဲ့တော့မသက်ဆိုင်ဘူးဒါဘာသာတစ်ခုတွေ့တယ်ဖြစ်နေတယ်ပေါ့ all inclusive အားလုံးပါဝင်ခံစားလို့ရတဲ့ဇာတ်မျိုးကိုမစဉ်းစားကြဘူးလားဟုတ်အဓိကတော့ဒီဟာဟိုဘာသာဗုဒ္ဓဘာသာအခြေခံတယ်ပေါ့နော်ဒါပေမဲ့အဓိကကျွန်တော်တို့သွားထားတာကအမြတ်တာတရားပါပေါ့အဲဒီမကောင်းစွာတွေဘလူဟာတွေပဲဖြစ်ဖြစ်အရာအလုံးတော့မေတ္တာတရားကအနိုင်ယူနိုင်တယ်မေတ္တာတရားသာလည်းဒီယံပြူတာတွေယံမူတာတွေကိုကြော်လွှားနိုင်တယ်အဲဒါကတော့ဘယ်ဘာသာမှမဆိုအကျုံးဝင်တဲ့အချက်ပါဆရာအဲတခြားဘာသာပေါင်းစုံအတွက်ကတော့ကျွန်တော်နောက်နောက်ကြည့်တာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အဲအခုဒီစကားလေးကိုအားပေးခဲ့ကြတဲ့ audience ပြန်ပေးသက်များပေါ့နော်အဲနောက်ကိုမေတ္တဝင်ကိုယ်တိုင်လည်းအဲဒီတင်းနှင်းဆင်းလာတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဒီ result အပေါ်မှာဘယ်လိုများခံစားမိလဲပေါ့နော်ကိုထူးခြားရောပြောပြပေးပါဟုတ်။အဲကိုရင်ပြောပါ။အော်ကျွန်တော်ကတော့ဒီဟာလေးဟိုကျွန်တော်ရဲ့စိတ်အရာပေါ့နော်ကျွန်တော်တခုဆိုရင်ဟိုအရင်ကြီးလဲမျောလင်းမထားတတ်ဘူး။မျောလင်းထားတဲ့လောက်ဖြစ်မလာရင်လည်းကိုပဲခံစားရတယ်ပေါ့နော်။ဒါကျွန်တော်တို့အကောင်းဆုံးညီကိုညီအောင်အကောင်းဆုံးရိုက်ခဲ့တယ်။အဲအကောင်းဆုံးကြိုးစားခဲ့တယ်အဲတွားရိုက်တာလေကျွန်တော်တော်ရုနေမှာတွားရိုက်တာတိုက်ကြီးပဲပေါ့နော်အဲကျွန်တော်ကအမှန်တိုင်းပြောရင်ဒီလောက်ကြီးတိုက်နိုင်မှလို့တော့မထင်ဘူးဒါရဲ့ဟိုဒီလောက်ကြီးဒီလောက်လေးအားပေးတဲ့အတွက်ကိုကျေးဇူးများအိတ်တင်ပါတယ်နောက်ဆက်အလုပ်ဒီညီကိုညီအောင်အလုပ်လုပ်ဖို့အားလေးရှိတော့ဗျာအမဟုတ်ရင်တိုင်ပတ်သွားမယ်လေကျွန်တော်ဟိုအဲ့လိုအများကြီးမျောနေပြီးခဏခဏပြက်ခဲ့တာတုံမှုတော့ကျွန်တော်အရန်တော့မမျောလေအကောင်းဆုံးတော့လုပ်ခဲ့တယ်အဲအဲ့ဒီပုံမှာသူလည်းဘယ်လောက်ပြေးဆက်ထားလဲဆိုတာကျွန်တော်သိတယ်အဲဒါပေမဲ့အခုလိုအားပေးရတဲ့ကျေးဇူးများအိတ်တင်ပါတယ်ဟုတ်ကိုမင်းတို့ပြပြပြပေးပါဦးပြပြောမယ်ဆိုလို့ကျွန်တော်ခုနပြောလို့ပေါ့ရှေ့မှာတကယ်တော့အများကြီးကျွန်တော်မျောနေတာတဲ့အများကြီးမျောနေတာဆိုတော့ဒီဇက်ကိုပေါ့ကိုယ်တိုင်နဲ့ခေါင်းဆောင်နေနဲ့ရိုက်တယ်အဲ့ဒီတော့ဆိုလို့ရှိရင်မြများတောင်ကမရှိနေသေးတဲ့အတွက်အဲဒါငါ့ရဲ့ခေါင်းဆောင်နေနဲ့ဆိုပြီးတော့အရင်အဲ့တော့ပါမောက်ပေါ့နော်ဒီကအကုန်လုံးညှုံ့နှံပြီးတော့ကျွန်တော်လုပ်ခဲ့ကြရပေါ့နော်အဲ့တော့အခုလို result ထွက်လာတဲ့အခါမှာတော့တင်နေပါတယ်ပြည်သက် RPR ကဒါပေမဲ့ဟိုနောက်နောက်နေတော့တေးကြတယ်ကျွန်တော်ဒီထက်ပိုကောင်းအောင်လုပ်နိုင်မယ်လို့ကိုယ်ကိုယုံကြည်လာရပေါ့နော်ပြည်သက်အခု RPR ထက်ဟိုအားပေးမဲ့ကားတွေကျွန်တော်ဖန်တီးနိုင်မယ်ဆိုတော့ယုံကြည်ချက်လေးတော့ယုံကြည်မှုလေးကိုယ်ကိုနည်းနည်းရလာခဲ့တာပေါ့အဲ့ယုံကြည်မှုလေးကတော့နောက်ကိုက်တော့ကျွန်တော်ဖွားဖြစ်ပါတယ်အဲ့တော့အားပေးတဲ့ပြည်သက်တွေအများကြီးကျေးဇူးတင်ပါတယ်အဲ့ကိုမင်းတဝင်းကဒိုက်တာလိုင်းကိုသွားမှလားတေးဦးဆောင်လိုင်းကိုသွားမှလားအဓိကကျွန်တော်တေးဦးဆောင်လိုင်းမှာပဲဆရာပွင့်နေပြီအဲ့တော့ဆိုရင်ကိုယ်ရိုက်ပြီးမဲ့ဒရိုက်တာမရှိဘူးမရှိတဲ့အတွက်ကျွန်တော်ကအဲတနင်္ဂနွေရိုက်လိုက်ကားဒီမှာဆိုလို့ရှိရင်ကိုကစီနီယာဖြစ်တဲ့အတွက်ကိုကရိုက်ရတယ်ဘာလို့ဆိုဒရိုက်တာလောက်ရတာအရင်ပင်မှန်းနေဆရာအဲဒရိုက်တာလောက်ရင်းနဲ့ဥမာဒီကားမှာဆိုကျွန်တော်ကဒရိုက်တာလောက်ရတယ်ပြီးတော့အဲ့တရေမိတ်ကတ်တွေဆိုကျွန်တော်လိမ့်ပေးရတယ်ပေါ့အဲ့တော့ကိုယ်တိုင်တေးဦးဆောင်လောက်ရတယ်အရင်ပင်မှန်းနေဖြစ်နိုင်ရင်များများလို့ကျွန်တော်ဒီတဲ့တိူးဆောင်တိတဲ့မှာရရတဲ့ကားလေးတော့ကျွန်တော်ပို့ပြတော့ပါပြတယ်ဒါပေမဲ့ရှေ့လျှောက်လည်းအဲ့လိုပူပေါင်းပြီးတော့ပေါ့ဒရိုက်တာတယောက်ဖြစ်ဖို့ကအရင်လိုအပ်ပါသေးတယ်ကျွန်တော်ဒရိုက်တာနာမည်ကြီးလည်းအခုချိန်မှာမခင်သေးပါဘူးပေါ့ကျေးဇူးတင်ပါတယ်အခုလိုဆွေးနွေးပေးတာကျေးဇူးတင်ပါတယ်အဲ့တော့ဝင်းတာဆိုတော့အမေဖြစ်မှထင်တယ်နော်ဒါနှစ်ယောက်ကရက်ဇယ်လီဂျီဝင်းတာဆိုတော့အမေဖြစ်မှထင်တယ်ဟုတ်ကဲ့အဲ့တော့ကိုထူးကြကိုတော့အဲကိုမင်းတုံဝင်ရောအပေးနေကြတဲ့ပိတ္တများအတွက်နှုတ်ဆက်စကားလေးပြောပြကြပါဦးဗျာ။ဟုတ်ကဲ့ထူးခြားအစကျွန်တော်အပေးသလိုကျွန်တော်ညီလေးကိုလည်းအပေးဖို့ကျွန်တော်ကတောင်းဆိုချင်ပါတယ်။ကျွန်တော်တို့အခုညီဝန်ရလို့တဲ့ဒုံနမကိုတော့ဆိုတော့ CDC ကိုကြိုက်တဲ့အတွက်လည်းကျွန်တော်တို့အများကြီးကျေးဇူးအများကြီးတင်ပါတယ်။နောက်ရိုက်ဖြစ်ခင်လည်းအပေးဖို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ဟုတ်ကျွန်တော်လည်းပြောမယ်ဆိုရင်ဒီဒုံနမကိုတော့ကအခုဒါ12လပိုင်းပေါ့12လပိုင်းပထမဘက်ထဲမှာနောက်တစ်ချိန်ပြန်ပြပေးမယ်။အာပြန်ပြပြီမယ်အဲ့ဒီချက်တွေလည်းကျွန်တော်အတိအကျပြန်ပြီးတော့ညွှန်ပေးပါမယ်အဲ့ရှင်းတဲ့ခါကျရင်အခုတက် quality ကောင်းကိုကျွန်တော်အခုစူးစမ်းနေတယ်အဲ quality တွေကကျွန်တော်2 copy 3 copy လောက်ဖြစ်သွားတဲ့အခါမှာအရုပ်တွေနည်းနည်းကျသွားတယ်အဲ့ဒီနည်းကြည့်တဲ့အခါမှာလေအဲ့အဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့ဂျာတော့ပြန်စူးစမ်းနေတယ်
pertama jin ji ya da kaung ne quality kaung ne ka wo di san la mai pertama pertama ji ya ma ba အပိရဲ့ဒီအားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်မလည်းကြီးစိုက်ကြပါကျွန်တော်ဝင်းနတ် channel ဆိုပြီးတော့ကျွန်မရဲ့ program လေးလည်းလုပ်နေပါတယ်အဲ့လေးကိုလည်းကြီးစုပြီးတော့ကိုကိုကျမ်းမာအောင်ကိုပတ်ဝန်းကျင်ကျမ်းမာအောင်ဆောင်ရှားပေးပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုဆွေးနွေးပေးကြတဲ့ကိုမီတောက်ကိုကိုမင်းတော်ဝင်ကျေးဇူးတင်ပါတယ်ပြအားလုံးကျမ်းမာကြပါစေဟုတ်ပါပါကျမ်းမာဝင်နိုင်ပါဟုတ်နိုင်ပါကျေးဇူးပါဟုတ်ကဲ့ပါ